ရှင်ကောင်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့မြမအမျိုးသမီးများနေ့ခန္ဓာချင်ပါ၍ကန္နလိုက်ထူးချုပ်မျိုးသမီးများအားဂုဏ်ပြုဆုမြတ်ခြင်းမြင့်တဲ့သတင်းဖြစ်ပါတယ်။ရှင်ကောင်တိုင်းဒေသကြီးမျိုးသမီးကော်မတီရဲ့ကြီးကြပ်မှုဖြင့်ရှင်ကောင်တိုင်းဒေသကြီးမျိုးသမီးရေးအဖွဲ့ကဦးဆောင်ကျင်းပသော2024ခုနှစ်မြမအမျိုးသမီးများနေ့ခန္ဓာကိုဇူလိုင်လ3ရက်နေ့နေ့ပိုင်းကမယန်းကုန်းမြို့နယ်မင်းတမလန်ရှိမြမကွန်ဗင်းရှင်းစင်တာ MCC တွင်ကျင်းပကြောင်းသိရပါတယ်။ရှေးဦးစွာမျိုးသားယဉ်ကျေးမှုနှင့်အနုပညာတက္ကသိုလ်ရှင်ကောင်မှအမျိုးသမီးမြမတန်ဆုံ DY ကတင်ဆက်ဖြောပြပါတယ်။အဲဒီနောက်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအဖွင့်အမှာစကားပြောကြားပါတယ်။အဲဒီနောက်မျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာနိုင်ငံတော်အဆင့်မဟာဗျူဟာစီမံကိန်းအကောင့်တဲပေါ်ဆောင်ရွက်ချက်များနဲ့ရန်ကုန်တိုင်းဒေသကြီးအမျိုးသမီးကော်မတီရဲ့လုပ်ငန်းဆောင်ရွက်ချက်များအားဗီဒီယိုကလစ်ပြသပါရယ်။အဲဒီနောက်အမျိုးသမီးအရေးကိုတက်ကြွစွာဆောင်ရွက်ခဲ့ကြသောတိုင်းဒေသကြီးအမျိုးသမီးရေးရာအဖွဲ့တိုင်းဒေသကြီးမိခင်နေကလေးစောင့်ရှောက်မှုကြီးကြပ်ရေးအဖွဲ့တက္ကသိုလ်ဝန်ထမ်းစာပွဲများတွင်ဘာသာရပ်အလိုက်ဆွေရရှိကြတဲ့ကျောင်းသူများအရှိတောင်အာရှအားကစားပြိုင်ပွဲများတွင်နိုင်ငံကုန်ဆောင်အမျိုးသမီးအားကစားသမားများအမျိုးသမီးသွေးလူရှင်များမြမအမျိုးသမီးများနှင့်အလွတ်တန်းတပ်ဖွဲ့ပြိုင်ပွဲတွင်ဆွေရရှိကြသူများအစိမ့်ပညာအဆင့်ဆောင်းမပြိုင်ပွဲများတွင်ဆွေရရှိကြတဲ့မျိုးသမီးများအခြေခံပညာအဆင့်စာစီစာကုန်းပြိုင်ပွဲများတွင်ဆွေရရှိကြတဲ့ကျောင်းသူများအားတိုင်းဒေသကြီးဝန်ကြီးချုပ်နှင့်ဇနီးတိုင်းမှုရဲ့ဇနီးတိုင်းဒေသကြီးတရားလွှတ်တော်တရားသူကြီးချုပ်ဒေါ်ဆန္ဒသွေးအစိုးရအဖွဲ့ဝင်ကြီးများနှင့်၎င်းတို့ရဲ့ဇနီးများကခန္ဓာအလိုက်ဆွေရရှိကြသူများကိုဂုဏ်ပြုမှတ်တမ်းလွှာများဆုတစိတ်များနှင့်ဂုဏ်ပြုချီးမြှင့်ဝင်များကိုအတီးတီးချီးမြှင့်ပေးရကြပါသည်အခမ်းအနားတွင်အမျိုးသမီးဖျော်ဖြေရေးအဖွဲ့များကမြမအမျိုးသမီးများနေ့ကိုဂုဏ်ပြုသောအဖြစ်အခအလှတခြင်းများဖြင့်ဖျော်ဖြေကြပြီးတာဝန်ရှိသူများကဂုဏ်ပြုချီးမြှင့်ငွေများပေးအပ်ကြောင်းသိရပါသည်။အခမ်းအနားသို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနှင့်ဇနီးတိုင်းစစ်ဌာနချုပ်တိုင်းမှုရဲ့ဇနီးတိုင်းဒေသကြီးတရားလွှတ်တော်တရားသူကြီးချုပ်ဒေါ်ဆန္ဒသွေတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝန်ကြီးများနှင့်အစိုးရအဖွဲ့ဝင်များတိုင်းဒေသကြီးဌာနဆိုင်ရာများမှတာဝန်ရှိပုဂ္ဂိုလ်များတိုင်းဒေသကြီးအမျိုးသမီးကော်မတီနှင့်တိုင်းဒေသကြီးအမျိုးသမီးရေးအဖွဲ့မှအတာဝန်ရှိသူများထူးချွန်ဆုရအမျိုးသမီးများတက္ကသိုလ်ဒီဂရီကောလိပ်များမှအတာဝန်ရှိသူများနှင့်ကျောင်းသူများအသင်းအဖွဲ့များမှအမျိုးသမီးများနှင့်အသင်းအဖွဲ့များမှအမျိုးသမီးများနှင့်တာဝန်ရှိသူများတက်ရောက်ကြရလို့သိရှိရပါတယ်ရှင်ဒီသတင်းကိုတော့စမ်းချုပ်ဦးကပေးပို့လာတာပါ